Okay, TBH Labs အနေနဲ့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့ဘာဖုန်းကြောင်းမှလည်းပြောမှာမဟုတ်ဘူးဘာသတင်းမှလည်းပြောမှာမဟုတ်ဘူးကျွန်တော်တို့ကိုမေးထားတဲ့မေးခွန်းလေးတွေကိုပြန်ဖြေပေးသွားမှာပါ TBH episode 1မှာကြော်ညာလေးပြီးရင်စလိုက်အောင် Oppo F50 မှာ48 megapixel quad camera နဲ့အတူ8GB RAM 128GB storage ကိုပါဝင်ပြီး VOOC 3.0 နဲ့နိုင်ဝက်အတွင်း 50% ထိအားသွင်းနိုင်ပါတယ် In display fingerprint 3.0 နဲ့ပျော်ရွှင်မှုကိုအမြန်ရှာဖွေလိုက်ပါ Oppo F50 lightning fast and less fun ဆိုတော့ကျွန်တော်ဒီမေးခွန်းတွေကို TBH Labs fan group မှာကျွန်တော် post တစ်ခုတင်လိုက်တယ်အဲဒီအောက်မှာ comment လာမေးထားတဲ့သူတွေရဲ့ comment လေးတချို့ကိုပြန်မေးထားတာပါတော်တော်များများသော comment တွေတော့ပါတယ်ဒါပေမဲ့ကိုယ့်ရဲ့ comment ကိုမပြန်လိုက်လို့လည်းစိတ်မကောင်းမဖြစ်နဲ့စိတ်လည်းမကောင်းနဲ့နောက်ထပ် episode တစ်ခုလည်းထပ်လာပါအောင်မယ်ဆိုတော့ပထမဆုံးမေးခွန်းလေးနဲ့စကြည့်မယ်ဆိုတော့ bro ဇွဲတီဟာကျော်ကျွန်တော်ချောလာတဲ့အဲ့ bro မဟုတ်ပါဘူးအဲ့ဒါ Steven Chow ပါ Steven Chow လည်းမချောပါဘူးနောက်တစ်ခု okay bro စွမ်းထက်ကကျွန်တော်အလုပ်ခန့်မှုစီစဉ်ရှိလားတဲ့အလုပ်ခန့်တာတွေရှိရင်ပြောပါတဲ့ဘ ഹു တုဒရရအောင်လုပ်ချင်လို့တဲ့ okay ဆိုတော့ပြောစရာနှစ်ခုရှိပါတယ်အလုပ်ခန့်စရာလည်းမရှိသေးပါဘူးဘ ഹു တုဒရအောင်လုပ်ချင်တာဆိုလို့ရှိရင်ကိုယ့်ဘာသာကိုလုပ်တာပိုကောင်းပါတယ် bro ကျော်စွာတင်မောင်ကဖုန်းတွေကိုတဲ့ build quality တွေ SoC တွေအကောင်းဆုံး performance တွေအမြင့်ဆုံးမဟုတ်ရင်တော့မှတာမန်ထက်ပိုကောင်းတာကိုအနိုင်ဆုံးထုတ်လုပ်ဖို့မပြိုင်ဆိုင်မင်းနဲ့ဘာဖြစ်လို့အားရှိကင်မရာဘယ်နှလုံးပါကြောင်းကင်မရာဘယ်လိုကောင်းကြောင်းပြိုင်နေတဲ့ဖုန်းကုမ္ပဏီတွေကိုတစုတည်းဆဲလို့ရမယ့်နေရာသိရင်လမ်းညွှန်ပေးပါအောင်တဲ့အဲ့ဒီနေရာကတော့ TBH Labs ကိုခေါ်ပါတယ်ဆဲလေးဆဲနေကြပါပြီးတော့သူတို့အဲ့လိုလုပ်ရတာလည်းအကြောင်းရှိတယ်လေဗျလူတော်တော်များများဆိုတာ tech ကိုစိတ်ဝင်စားတဲ့သူ tech နယ်ပယ်တွေကလူမဟုတ်ဘူးဆိုလို့ရှိရင် SoC ဘယ်လောက်ကောင်းကြောင်းကိုတိတ်ပြီးစိတ်ဝင်စားကြတာမဟုတ်ဘူးဒါပေမဲ့ကင်မရာဘယ်နှလုံးပါတယ်ဆိုတာမျိုးကမြင်သာစေသလိုမျိုးကင်မရာဘယ်လောက်ကောင်းတယ်ဆိုတာမျိုးကဟိုစာရေးပေါ်မှာရေးပြလို့အကောင်းဆုံးအရာတွေရသိရမလားဆိုတော့အဲ့ဒါကြောင့်မို့လို့အဲ့ဒါကို marketing terms တစ်ခုအနေနဲ့သုံးကြတာပါ Redmi K30 8256GB ခုချိန်ဝယ်တင်သေးလားဗျာလေကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်အဲ့လိုမျိုးmid range level ဖုန်းတွေကို storage များများ RAM များများနဲ့ဝယ်တာကျွန်တော်အတွက်ကတော့ကောင်းမွန်နေရွေးချယ်မှုဘယ်တော့မှမဟုတ်ပါဘူးဘာလို့လဲဆိုတော့ဈေးကကြီးတင်တာထက်ပိုကြီးသွားပြီးတော့ flagship တစ်လုံးရဲ့ဈေးနဲ့နည်းနည်းသွားပြီးတော့နီးစပ်သွားတယ်ဆိုတော့ကျွန်တော်သာဆိုလို့ရှိရင်တော့664ပဲဝယ်အောင်ပါ664က K30 မှာမရှိဘူးထင်တယ် K30 5G မှာပဲရှိတာထင်တယ်ကျွန်တော်သာဆိုလို့ရှိရင်တော့ K30 မွေတော့ဘဲနဲ့ K30 5G ပဲသွားဝယ်လိုက်မယ်ဗျာ3သိန်းဝန်းကျင်လောက်ပဲရှိတယ် SoC လည်းပိုကောင်းတယ်လေ charging လည်းပိုမြန်တယ်ဘာလို့ 825G ဝယ်နေမှာလဲ bro ဆုပ်ဟုတ်ပါဘူးဆုပ်OnePlus Z ထွက်လာရင် review တင်ပေးမှာလားတင်ပေးမှာပေါ့ဒါပေမဲ့unit လေးတော့အရင်ရအောင်ရှားမှာပေါ့နော် unit လေးရအောင်ရှာမယ်ရှာပြီးတော့လို့ရှိရင် review တင်ပေးပါမယ်မပူပါနဲ့ bro မင်းသက်ခိုင်က folding phone တွေရဲ့အနာဂတ်ခံမှန်းချက်လေးသိချင်ပါတယ်တဲ့အနာဂတ်ခံမှန်းချက်ကတော့ bro ဘေးရင်စရာကိုသွားမိတာပိုကောင်းလေးပဲဆိုတော့အဲ့လိုမျိုး concept sensor technology ကိုခံမှန်းရတာအရန်ခက်တယ်ဘာဖြစ်လို့လဲဆိုတော့အခုအချိန်မှာ folding phone ဆိုပြီးတော့ခက်ထနေလို့သာ folding phone တွေရဲ့အနာဂတ် folding phone တွေရဲ့အနာဂတ်ဆိုပြီးတော့ဖြစ်နေတာ folding phone ဆိုတာထက်ပိုကောင်းတဲ့ concept တစ်ခုပေါ်လာလို့ရှိရင် folding phone ဆိုတဲ့ဟာကို dish လုပ်ခဲ့ပြီးတော့ folding phone ထက်ပိုကောင်းတဲ့ concept ကိုသူတို့ကအသက်သွင်းကြအောင်မှာဆိုတော့ technology ရဲ့အနာဂတ်ကိုခံမှန်းရတာအားနဲ့မှကိုခက်ပါတယ်ဘလို့ပဲဒီလိုဖြစ်လာမှာပဲ2020မှာတော့မိုးပြန်ကားတွေပေါ်လာမှာပဲလို့1980 80လောက်တုန်းကခံမှန်းကြရင်ခံမှန်းခဲ့ကြလိမ့်မယ်ဒါပေမဲ့2020အခုရောက်နေပြီခေါင်းကိုမောကြည့်လိုက်ကားတွေပြန်နေလားမပြန်နေဘူးဘာဖြစ်လို့လဲဆိုတော့မလုံနိုင်လို့လားဆိုတော့မဟုတ်ဘူးဒါပေမဲ့အဲ့ထက်ပို့ပြီးတော့ခက်ခဲနက်နဲတဲ့ difficulty တွေအဲ့ထက်ပို့ပြီးတော့ inefficient ဖြစ်တာတွေလေလူညဉ့်ညမ်းတာတွေအဆုံးမှာပဲဒါလို့ဆိုရင်သဘောပေါက်နိုင်မယ်လို့ထင်ပါတယ် technology ရဲ့အနာဂတ်ကိုမခံမှန်းတာအကောင်းဆုံးပါပဲခံမှန်းလဲမှန်မှာမဟုတ်လို့ပါ TBH Labs ဖြစ်ပေါ်လာပုံအပိုင်းနှစ်ကဘယ်တော့တင်မှာတော့နဲ့အောက်ကလည်းထောက်ခံထားတယ်ဟုတ်တယ်ဗျို့တဲ့ဆိုတော့တင်ချင်းရင်တော့တင်လို့ရတယ်ဒါပေမဲ့ TBH Labs ဆိုတာဒီ tech နဲ့သက်ဆိုင်တဲ့အရာတွေကိုတနေရာထဲမှာပေါ့နော်တစုတစည်းတဲ့အကုန်လုံးလေ့လာလို့ရမယ်သိကြလို့ရမယ်အဲ့လိုလုပ်ဖို့အတွက်နေရာလေးလုပ်ထားတာဖြစ်တဲ့အတွက် drama တွေအရင်မချိုးကျင်လို့ပါအဓိကတော့ bro အောင်စွမ်းမြက်ကဆေးချောင်းမတက်ဖဲ tech ဘက်ကိုဘာလို့ပြောင်းခဲ့တာလဲတဲ့အိမ်မေကွန်းကိုဖြေရတာနည်းနည်းလေးတော့အန်ရများပါတယ်တော်တော်များများဒီလူငယ်တွေကပေါ့နော်ဟိုလူလဲကြောင်းထွက်လိုက်တာပဲဒီလူလဲကြောင်းထွက်လိုက်တာပဲငါလဲကြောင်းထွက်လိုက်မယ်ဆိုပြီးတော့တွေးနေကြတယ်ကျွန်တော်ကတော့အဲ့ဒီထဲမှာပါလို့ထွက်တာမျိုးတော့မဟုတ်ဘူးကိုယ့်ဘက်တော့ကိုစိတ်မဝင်စားမှန်းသေးကြလို့ထွက်တာဒါပေမဲ့အဲ့လိုမျိုးအကြံမျိုးကိုတော့ကျွန်တော်မပေးချင်ဘူးကြောင်းထွက်လိုက်တော့ကြောင်းမထွက်နဲ့ဆက်တက်တော့ပြီးအောင်ဆက်တက်တော့အဲ့လိုမျိုးအကြံမျိုးကိုမပေးချင်ဘူးဘာလို့လဲဆိုတော့ကျွန်တော်ကအဲ့ဒီနယ်ပယ်ကလည်းမဟုတ်သလိုအဲ့ဒါနဲ့လည်းကျွမ်းကျင်တဲ့သူလည်းမဟုတ်ဘူးကျွန်တော်ကိုယ်တိုင်လည်းဆေးကြောင်းတော့ထွက်လိုက်တယ်ဆိုပေမဲ့နောက်ထပ်ကြောင်းတစ်ခုကတော့ကျွန်တော်ပြန်တက်ကိုတက်ရအောင်မှာပါဆိုတော့ education နဲ့ပတ်သက်လို့ဘဝနဲ့ပတ်သက်လို့ကိုယ့်ရဲ့ရွေးချယ်မှုတွေနဲ့ပတ်သက်လို့တော့ကျွန်တော်လာမမေးပါနဲ့ကျွန်တော်အဲ့ဒါမသိပါဘူးသိတယ်ပဲထားအောင်ဗျာနော်နည်းနည်းလေးလေရောချက်ချိတ်လိုက်အောင်မယ်သိတယ်ဆိုရင်တော့မှပြောပြလို့မကောင်းပါဘူးလူတကိုအကြိုက်တစ်မျိုးအကြံတစ်မျိုးကြီးထွားပုံတစ်မျိုးမတူကြပါဘူး personal perspective တွေမတူကြဘူးဆိုတော့
bro ထူအောင်ကျော်ဟာအခုချိန်မှာတဲ့ iPhone 10က out of date ဖြစ်သွားပြီလားတဲ့သုံးမယ်ဆိုရင်အဆင်ပြေနိုင်သေးလားတဲ့နှစ်မျိုးဖြစ်လို့ရတယ် out of date ဖြစ်သွားပြီလို့လည်းဖြစ်လို့ရတယ်မဖြစ်သွားသေးဘူးလို့လည်းဖြစ်လို့ရတယ်ဘာဖြစ်လဲဆိုကိုယ့်လက်ထဲမှာ iPhone 10ရှိလားမရှိလားနဲ့မူတည်တယ် iPhone 10ရှိနေတယ်အခုချိန်မှာ iPhone 10ကင်နေသူဆိုလို့ရှိရင်တော့တိတ်မအောက်သေးဘူးလို့ပြောချင်တယ်အခုနောက်ပိုင်းထွက်တဲ့ application တွေအကုန်လုံးကိုအဆင်ပြေပြေချောချောမှုမှုတွေကောင် run နိုင်လိမ့်မယ်ဒါပေမဲ့ battery သိပ်မကောင်းတော့တာတို့ camera ကအခုလက်ရှိနေတဲ့ iPhone 11နေနဲ့မရှင်နိုင်တာတို့အဲ့လိုမျိုးနည်းနည်းလေးတွေတော့ရှိတာပေါ့နော်ဒါပေမဲ့အခုမှ iPhone 10ဝယ်ခြင်းလို့မေးတာဆိုရင်တော့ဒေးအောက်သွားပြီလို့ဖြေခြင်းတယ်အခုမှဝယ်မှာဆိုလို့ရှိရင်တော့ iPhone 11လောက်ကိုစက္ကန့်ဝယ်တာတော့ပိုကောင်းလိမ့်မယ် bro ရင်းသူက how old are you တဲ့ video အနေနဲ့တင်စေချင်ပါတယ်တဲ့ live မလွှင့်ပါနဲ့တဲ့တင်လိုက်ပါပြီ video အနေနဲ့ပဲ25နှစ်ရှိပါပြီ bro Haiming ခန့်ကမေးခွန်း3ခုတော့မေးထားပါတယ် okay ပါဆိုတော့နံပါတ်1ကနေစပါမယ် Huawei Mate ဒီက Fortnite ဆော့လို့ရလားတဲ့ technically ရပါတယ်ဒါပေမဲ့ကောင်းမှာတော့မဟုတ်ပါဘူး Apple Glasses မျက်မှန်နဲ့အဲ့ဒါကို bro ACM ရဲ့အမြင်နဲ့ Apple Glasses ဆိုတာထွက်မယ်နဲ့တော်တော် beauty ဖြစ်နေတာတော်တော်ကြာပြီပေါ့နော်တော်များများလည်းစိတ်ကူးရင်နဲ့ပဲဖြစ်ဒါမှမဟုတ် leak တွေ rumor တွေနဲ့ပဲဖြစ်အဲ့ဒီအကြောင်းပြောနေတာတော်တော်ကြာနေခဲ့ပြီဒါပေမဲ့လွန်ခဲ့တဲ့ develop ကနေစပြီးတော့ Apple Glass ဆိုတာနာမည်ရောအဲ့ဒီ product ကရောတကယ်ထွက်လာနိုင်တဲ့အရေးအယောင်တွေတွေ့လာပြီပေါ့နော်အဲ့လိုအရေးအယောင်တွေကိုကျွန်တော်တို့ iPad မှာလည်းမြင်ခဲ့ပြီးသွားပြီ iPad မှာ camera အသစ်တစ်ခုပို့လာတယ်လေ sensor လေးတစ်ခုပို့လာတယ်အဲ့ဒါ lidar sensor အဲ့ဒီ lidar sensor technology နဲ့ AR ကိုတို့ကအများကြီးပိုကောင်းပို့ပြီးတော့ accurate ဖြစ်လုပ်နိုင်လိမ့်မယ်အဲ့ဒီ lidar ကိုအသုံးပြုတဲ့ application ဒီမျက်မှန်မှာသာဆိုလို့ရှိရင်တော်တော်လေးကောင်းမယ်ပေါ့နော် AR မှာမျက်မှန်မှာဆိုတော့ဟို screen တစ်ခုနေနဲ့လည်းတက်ထက်ကြည့်နေကြမလို့ဘူးကိုမျက်စိကနေမြင်ရတဲ့အတိုင်းပဲကိုယ့်ရဲ့ point of view အတိုင်းပဲသွားမယ် so make sense ဗျာ Apple Glass ကတကယ်ဖြစ်လာနိုင်တယ်ဒေါ်လာ900လောက်နဲ့ထွက်လာနိုင်တယ်လို့လည်းပြောထားတယ်ဒါပေမဲ့ကျွန်တော်အမြင်မှာတော့ Apple ကလုပ်တဲ့အတွက်ချက်ချင်းတော့ fail သွားမှာမဟုတ်သလိုသူတို့လည်းစူးစမ်းလိမ့်ဦးမယ်လို့ထင်တယ် Apple ကထုတ်မှာဖြစ်တိုင်းမ fail ဘူးလို့မပြောချင်ဘူးဥပမာအဖြစ် power mac ဗျာဟို wireless charging တွေအများကြီးတစ်ခါလေးသွင်းလို့ရတဲ့ဟာအဲ့ကောင်ဆိုလည်း fail သွားတာပဲထွက်တော့မထွက်လာလိုက်ဘူးဆိုလိုချင်တာကထွက်ပြီးသွားပြီဆိုလို့ရှိရင်တော့ fail ဖို့ chance နည်းတယ်ဒါပေမဲ့အခုချိန်မှာမထွက်တော့ဘူးဆိုတာမျိုးလည်းဖြစ်နိုင်တယ်လို့ထွက်လာခြင်းမှာလည်းတိတ်ပြီးတော့အသုံးမဝင်တာတိတ်ပြီးတော့သုံးလို့မကောင်းတာမျိုးလည်းဖြစ်လာနိုင်တယ်ဆိုတော့ကျွန်တော်ဒါဆိုလို့ရှိရင်တော့ first generation ကိုကြော်ပြီးတော့နောက်ထပ် second gen third gen တွေကြတော့မှပဲဝယ်ပြမယ်လို့ထင်တယ်ဒါပေမဲ့လည်း reviewer ဖြစ်နေတဲ့အခါကျတော့ဝယ်ပြီးတော့စမ်းရမှာပေါ့လေဘယ်တက်နိုင်ပြီ okay နောက်မိကွန်းတစ်ခုက MacBook Pro 16 inch နဲ့ MacBook X Pro နဲ့ဆိုလို့ရှိရင်ဘယ်ဟာရွေးတင်လဲတဲ့ဘာမှတော့မဆိုင်ဘူးအဲ့နှစ်ခုကလေMacBook Pro 16 inch က Fortnite game လောက်ကိုဆော့လို့ရလားဆိုတော့ bro ကြီးရတာတော်တော်လေး Fortnite crazy ဖြစ်နေပုံရတယ်Fortnite ဆော့ကျင်တယ်ဆိုလို့ရှိရင် gaming PC ဝယ်ပါပို့ပြီးတော့ကောင်းတဲ့ frame rate တွေဥပမာအဖြစ်120 Hz တွေ144 Hz တွေအဲ့ဒါနဲ့ဆော့ရင်အများကြီးပိုကောင်းပါလိမ့်မယ် gaming မဟုတ်တဲ့ bro အခုပြောထားတဲ့ laptop တွေအကုန်လုံးဒီ60 Hz တွေဆိုတော့ Fortnite ကတော့ဆော့လို့ရတယ်ဆော့လို့ကောင်းမှာမဟုတ်ဘူးဆိုတော့ Fortnite က bro ဘဝမှာဘယ်လောက်ထိအရေးပါတဲ့ကဏ္ဍကနေပါလဲဟိုမှာမူတည်ပြီးတော့ရွေးချယ်တင်တယ်ပေါ့နော်bro ကြီးရတာတော့ Fortnite ဆိုတာနှစ်ခါတောင်ပြောထားတာဆိုတော့တော်တော်လေးအရေးပါတယ်နဲ့တူတယ်တော်တော်လေးအရေးပါတယ်ဆိုတော့ဒီနှစ်ခုလုံးမဝယ်နဲ့ပြီးတော့ဒီနှစ်ခုစလုံးကတော်တော်လေး premium ဖြစ်တဲ့ laptop တွေဆိုတော့ကောင်းပါတယ်မကောင်းဘူးတော့မရှိပါဘူးဘယ်ဟာရွေးရမလဲဟိုရွေးချယ်ရခက်နေတယ်ဆိုတာကြတော့အဲ့ဒါပြောရတော့ခက်တယ် Windows သုံးနေကြသူလား Mac OS သုံးနေကြသူလား Mac OS ကိုသုံးရတာကြိုက်လား Windows သုံးရတာကြိုက်လားအဲ့ဒါပေါ်မှာကိုယ့်ဘာသာကိုရွေးချယ်ပြီးတော့ဝယ်တာပိုကောင်းတယ်တခုကြံပေးချင်တာတော့ MacBook Pro 16 inch တို့ဘာလို့ဆိုလို့ရှိရင်တော့ပြန်ရောင်းရလွယ်တယ်ဗျာအဲ့ဒီဘောက်တော့ရှိတယ် Okay bro အောင်ခက်မင်းက performance speed test တွေလုပ်ပါလားတဲ့ battery drain test လုပ်ပြီးမှတော့တဲ့ performance test ပေါ့နော် speed test လုပ်တယ်ဆိုတာကျွန်တော်တို့လက်နဲ့လုပ်ယုံနဲ့အဆင်မပြေဘူးသီလားကိုယ့်ရဲ့လက်နဲ့ကိုယ့်ရဲ့မျက်လုံးနဲ့ကြည့်ပြီးတော့လုပ်လို့အဆင်မပြေဘူးဒါတွေကတိတိကျကျလုပ်မှအဆင်ပြေတာအဲ့ဒါမျိုးတွေကြတော့ကျွန်တော်တို့လုပ်ဖို့အတွက်ပစ္စည်းတွေမရှိသေးဘူးပြီးတော့ algorithm ကလည်းတိတိကျကျမရှိဘူး speed test လုပ်တယ်ပေါ့နော်ဒီ app ကို run တယ်ဘယ်ကောင်အရင်ပေါ်လဲဒီ app ကို run တယ်ဘယ်ကောင်အရင်ပေါ်လဲအဲ့ဒါဒီသူရဲ့ speed အကုန်မဟုတ်ဘူးဗျာသဘောပေါက်လိမ့်မယ်လို့ထင်တယ်ဆိုတော့အဲ့ဒါမျိုးတွေစမ်းမှုကကျွန်တော်တို့ benchmark တွေရှိပြီးသားအဲ့ဒီ benchmark တွေက benchmark တစ်ခုထဲမှာပဲသူက test တွေကိုဘောင်းဆောင်စမ်းလိုက်တဲ့အတွက်သူတို့စမ်းတာအမှတ်နဲ့လည်းထွက်တဲ့အတွက်ပို့ပြီးတော့တိကျတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ real life performance ဆိုတာကြတော့တိုင်းတာလို့တော်တော်ခက်တယ်ဗျအဲ့ဒါကြောင့်မလို့ကျွန်တော်မစမ်းဖြစ်တာ misleading ဖြစ်မှာကြောင့်လည်းပါတာပေါ့နော်ဆိုတော့ bro ဆိုင်းလင်းရန်က Redmi 10X 5G နဲ့ K35G game ဆော့ရင်ဘယ်ကောင်ပို hit တက်လဲသိချင်ပါတယ်တဲ့အဲ့ဒါလေခုနကတော့မေးခွန်းလိုမျိုးပဲ hit တက်တယ်ဆိုတာလေနှစ်မျိုးရှိတယ် chip မှာ hit တက်တာလားဒါမှမဟုတ်အဲ့ဒီ chip မှာ hit တက်တဲ့အပူကအပြင်ထွက်လာပြီးတော့လက်မှာလာပူတာလားနှစ်မျိုးရှိတယ်ဥပမာအဖြစ်များ iPhone နော် game ဆော့ရပူတယ်ထားပါတော့ iPhone က game ဆော့လို့ပူတယ်ဆိုတာဒီ
အထက်က chip ရှိတယ်အဲ့ဒီ chip ကနေအပူကအပြင်ကိုထွက်လာလို့အဲ့ဒီ heat ကို dissipate လုပ်နိုင်လို့ဒီကောင်ပူလာဆိုလို့ရှိရင်အဲ့ဒါကောင်းနေတယ်တချို့သောကောင်တွေကအတွင်းကြီးတွေရှိတယ်အပြင်မှာတော့ပူမနေဘူးဒါပေမဲ့အထဲမှာကြိတ်ပြီးပူနေတယ်အထက်ကပူနေတဲ့အပူသည်အပြင်ကိုထွက်မလာနိုင်ဘူးအဲ့ခါကျရင်လေဖုန်းကပူတယ်လို့တော့မခံစားရပါဘူး performance ကတော့ကျသွားမှာပဲဆိုလိုချင်တာက game ဆော့တယ်ဒီဖုန်းကြီးပူတယ်ဒီဖုန်းကြီးမပူဘူးဆိုတာပြောရတာတော်တော်လေးခက်တယ် scientific လည်းမဖြစ်ဘူးပြီးတော့ဖုန်းကြီးတော်တော်များများရဲ့အတွင်းပိုင်းတိဆောက်ပုံကတော်တော်လေးတူတယ် fan တွေဘာတွေလည်းမပါဘူးတော်တော်များများ passive cooling နေနဲ့သွားကြတယ်တချို့က vapor chamber တွေနဲ့သွားကြတယ်ဆိုလိုချင်တာဗျ cooling solution ကတယောက်နဲ့တယောက်နဲ့မှာအများကြီးကွာခြားတာမျိုးမရှိဘူး Remagic 5G တို့ဘာတို့ကလွှဲရင်ပေါ့နော်အဲ့လိုအခြေအနေတစ်ခုမှာဖုန်းတစ်လုံးနဲ့တစ်လုံးနဲ့ကဘာမှတိတ်ပြီးတော့ထူးထူးခြားခြားကြီးကွာနေမှာမဟုတ်ဘူးဒီဖုန်းကတော့ပူတယ်ဒီဖုန်းကတော့မပူဘူးဆိုပြီးတော့ဖြစ်နေမှာမဟုတ်ဘူးဆိုတော့မိတ်ဆွေတို့အခုလက်ထဲမှာဖုန်းတစ်လုံးကင်ထားတယ်ပူနေတယ်ဆိုလို့ရှိရင်နှစ်ခုကြောင့်ဖြစ်နိုင်ပါတယ်နွေရာသီရောက်နေလို့လည်းဖြစ်နိုင်တယ်လို့ခင်ဗျားရဲ့ဖုန်းရဲ့ cooling capacity ကောင်းလို့လည်းဖြစ်နိုင်တယ်ဆိုလိုချင်တာကဘလောက်ပဲဖုန်းကမပူဘူးပြောနေပူထဲမှာကင်နေတော့ပူမှာပဲ game မဆော့ဘဲနဲ့လည်းပူတယ် Facebook 3000လောက်နဲ့ကိုပူတယ်ဆိုတာအဲ့ဒါလည်းပုံမှန်ပါပဲဆိုတော့ပြောရခက်ပါလေ Okay ဆိုတော့ဒီနာမည်ကတော့မဖက်တတ်ပါဘူး TBH Labs နေပြီးတော့နောက်ဆိုရင်ဖုန်းတွေထုတ်လုပ်ဖို့အစီအစဉ်ရှိမလားပြတယ်မရှိပါဘူးဖုန်းထုတ်လုပ်ဖို့ဆိုတာဟိုထမင်းစားရေတောက်လွယ်ကူတဲ့ကိစ္စမဟုတ်ပါဘူး research and development တွေအများကြီးလုပ်ရတယ် software team hardware team အကုန်လုံးပေါင်းပြီးတော့လုပ်ရမယ်ကျွန်တော်တို့လိုမျိုးလူမျိုးတွေလုပ်နိုင်တဲ့အရာမျိုးမဟုတ်ပါဘူးဖုန်းကို review လုပ်တိုင်းမင်းတို့ဒီလောက်တော်မင်းတို့ဒီလောက်တက်နေလို့ရှိရင်ဖုန်း review လုပ်မဲ့အစားကိုယ့်ဘာသာကိုဖုန်းထုတ်ပါလားလို့ပြောတဲ့သူတွေလည်းရှိပါတယ်အဲ့လိုမျိုးပြောတဲ့သူတွေကမပြေဝတဲ့သူတွေပါမပြေဝရဆိုတာလေဟိုဒီအလုပ်ကိုနားမလဲတဲ့သူတွေဒီအကြောင်းကိုနားမလဲတဲ့သူတွေပြောတာပါလွတ်ပေးထားလိုက်ပါသူတို့ Okay ဘရောကိုခန့်တယ် How can we move on making content videos as career or passion I know that being move on a career can harm the quality of content ဘရောပြောချင်တဲ့ဟာမျိုးကိုနည်းနည်းလေးသဘောပေါက်တယ်ထင်တယ်ဟိုပါပေါ့နော်ဗီဒီယိုတွေတော့လုပ်တယ်ကိုကြိုက်တဲ့ဟာကိုကို passion နဲ့ကိုလုပ်တယ်ဒါပေမဲ့ဒီဟာနဲ့ပတ်စံရှာဖို့အတွက်လုပ်လာတဲ့အခါမှာကိုယ့်ရဲ့ content တွေက quality ကျသွားနိုင်တယ်အဲ့ဒါကိုဘယ်လိုထိန်းသိမ်းမလဲအဲ့လိုမျိုးပြောချင်တာလို့ထင်တယ်ကျွန်တော်ကတော့နှစ်မျိုးစလုံးလုပ်တယ် passion ကြောင့်လည်းလုပ်တယ် career အနေနဲ့ပတ်စံရှာတဲ့အနေနဲ့လည်းလုပ်တယ်ပတ်စံရှာတဲ့ဟာတွေဆိုလို့ရှိရင် #showcase ဆိုပြီးတော့အကြီးကြီးနဲ့ရေးထားတယ်ဆိုတော့အဲ့ဒီ video တွေကဒါ sponsor content တွေဆိုတာအားလုံးသိနိုင်တယ် #review လို့ရေးထားလို့ရှိရင်ဘယ်သူစီကမှလည်းပတ်စံမယူထားသလိုဘယ်သူကောင်းကြောင်းဘယ်သူမကောင်းကြောင်းကိုမှဘယ်သူမှပြောခိုင်းတာမဟုတ်ဘဲနဲ့ကျွန်တော်ပါဇက်ကပြောချင်လို့ကိုပြောတာဖြစ်တဲ့အကြောင်းဒါတခါတည်းသိပြီးသားဖြစ်နိုင်တယ်ပေါ့နော်ဒါကျွန်တော်တို့အဲ့လိုမျိုးလေးခွဲထားတယ် review အတွက်ကိုကျွန်တော်တို့media company တွေပဲဖြစ်ဖြစ် brand တွေပဲဖြစ်ဖြစ်သူတို့လုံးဝမရောင်းဘူး okay review မှာဒါလေးပြောပေးပါဒီလိုလေးပြောပေးပါဘယ်လောက်ပေးပါမယ်ဘယ်လိုပဲပြောကျွန်တော်တို့မယူဘူးယူတဲ့ဟာဒီ showcase ဆိုနာမည်တက်တယ်အဲ့ဒီမှာကျတော့ကိုယ့်ရဲ့ personal preference ကိုအများကြီးမပြောဘဲနဲ့ဒီဖုန်းဒီဘယ်လိုလူတွေအတွက်တင့်တော်တယ်ဘယ်လိုလူတွေအတွက်မတင့်တော်ဘူးအဲ့လောက်ကိုပဲချပြတဲ့အရာမျိုးပါကျွန်တော်ရဲ့ personal feeling တွေတိတ်ပါလေးမရှိပါဘူး Okay bro ကောင်းခန့်နိုင်ကဒီတွေကလူတွေကဖုန်းကြောင်းပြောရင်တစ်ခါလာလဲ CPU RAM တစ်ခါလာလဲ CPU RAM game ဆော့မယ်ဆိုလဲ CPU RAM ဖုန်းထဲမှာပါတဲ့ GPU ကြောင်းတိတ်မသိကြဘူးတဲ့ Adreno series တွေ Mali series တွေဘလို့ကွာလဲဆိုတာကိုသိတဲ့နယ်လို့ထင်တယ်တဲ့ဘလို့ကွာလဲဆိုတာကလေဟိုထုတ်လုပ်တဲ့ company ကွာတယ် architecture အနည်းနဲ့အများကွာမယ်အဲ့ဒီပုံမှာမူတည်ပြီးတော့ developer တွေက develop လုပ်တဲ့ပုံစံနည်းနည်းကွာမယ်ဘလို့ကွာလဲဆိုတော့ဘလို့မှကွာတယ်လို့ consumer တယောက်ကိုရှင်းပြစေရတော့မလိုဘူးဗျဘာဖြစ်လို့မလိုလဲဆိုတော့ CPU ပေါ့နော်ဘယ်လိုပြောလိုက်တဲ့ CPU ဆိုတာဒီ SoC ထဲမှာပါတာ GPU ဆိုတဲ့ကောင်ကလည်း SoC ထဲမှာပါတာဆိုလိုချင်တာကဒီ SoC လို့ပြောလိုက်ရင်သိသွားပြီဒီ GPU လို့ပြောနေစရာမလိုတော့ဘူးအဲ့ဒါကြောင့်မလို့အဲ့ဒါမျိုးထည့်ပြီးတော့မစဉ်းစားကြတာပါဒါပေမဲ့လည်းအလင်းသိရင်သိတယ်လို့တော့ကျွန်တော်တို့ GPU အကြောင်းလေးတွေတော့နည်းနည်းပြောပြမယ်ဒါကဘ ഹു တုဒအနေနဲ့ပဲပြောပြမှာဖုန်းတစ်လုံးဝယ်တဲ့အခါမှာအဲ့ဒါကိုတော့ထည့်စဉ်းစားစရာမလိုဘူး SoC ကိုကြည့်လိုက်ရင်တော့ရပါပြီ Okay bro ရဲတွယ်လက်က JB တချင်းတဲ့နဲ့မကတော့ဘူးလားမကတော့ပါဘူးသိတဲ့သူသိပါတယ်မသိတဲ့သူလည်းမသိပါဘူးအဲ့ဒီအကြောင်းဆိုတော့ bro James Lin က PC enthusiast မဟုတ်တော့ဘူးလားတဲ့ tweet တွေ review တွေမျှော်နေတော့မယ်တဲ့ PC enthusiast ကတော့ဖြစ်တော့မှာပဲဒါပေမဲ့လုတ်တဲ့လမ်းကြောင်းကနည်းနည်းတစ်ဖြည်းဖြည်းနဲ့ mobile ဘက်ကိုရောက်နေအဲ့ဒီဘက်ကိုနည်းနည်းလွတ်နေတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ရဲ့ daily life တွေမှာတော့ PC တွေကအရေးကြီးတဲ့အခန်းကဏ္ဍကနေပြီးတော့ပါနေတော့မယ်အဲ့ဒါကို content လောက်ရတာခက်လို့သာ content လောက်ရတာအရန်အချိန်ကုန်လို့သာကျွန်တော်တို့အရန်ကြီးမလုပ်ဖြစ်တာပေါ့နော်လုပ်ပေးဦးမှာပါပြီးတော့တခုရှိတာလေPC ဘက်က product အသစ်တွေထွက်လာပြီဆိုလို့ရှိရင်စိတ်ဝင်စားစရာကောင်းလိမ့်မရှိဘူးဗျာသိမလားတိုးတက်နှုံးကနည်းနည်းနှေးတယ် Intel ပေါ့နော်အထူးသဖြင့်တော့ဒါပေမဲ့ AMD တွေကတော့စိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်တို့လည်းလုပ်ဖြစ်တယ်နောက်ပိုင်းတော့ OC guide တွေပါတယ်အဲ့အမျိုးတွေလည်းအလင်းသိရင်တော့လုပ်ပေးပါအောင်မယ် PC enthusiast တယောက်ဖြစ်နေတော့မှာပုံမှန်လေးပြောရရင်ဖုန်းတွေထက် PC တွေကိုပိုကြိုက်ပါတယ်ဒါပေမဲ့အဲ့ဒါကိုရှင်းပြတာခက်ပါတယ်အဲ့လောက်ဆိုရင်သဘောပေါက်လိမ့်မယ်လို့ထင်ပါတယ် Okay ဆိုတော့ဒီနေ့မေးခွန်းလေးတွေမေးပေးတဲ့သူတွေတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းကျွန်တော်တို့ TBH Labs
episode 2လေးပြန်လာခဲ့ပါမယ်နောက်နေ့မှတွေ့တာပေါ့